ဒရိုက်တာပြည်ဟင်းတီဟာရိုက်ကူးနေပြီးတရုတ်ဆောင်များဖြစ်ကြတဲ့မင်းမော်ကွန်ခိုင်တင်းကြီးနဲ့တရုတ်ဆောင်ပေါင်းများစွာပါဝင်ထားတဲ့ရီးစားဖြတ်နည်းဗီဒီယိုဇာတ်ကားရဲ့ရိုက်ကူးနေမှုတွေကိုရိုက်ကွင်းပုံရိပ်အစီအစဉ်ဖြစ် MCN သတင်းတောက်အေးမြတ်ကအခုလိုပဲတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။အများအတူတူအိတ်ကြမယ်ဆိုရင်ဂရင်ကြုံးမယ်။ရှင်။ဒါဆိုလို့ရှင်ဆရာလေးကျွန်တော်မို့ရတဲ့အိမ်မရှင်။မို့ရပါဘူး။ဒါဆိုလို့ရှင်ကဖြာခမီးအိမ်ပဲ။ဖြာရှာ။အိုးဒါဆိုလို့ရှင်ဘာမှမခင်းတော့ဘူးရှင်ကျောင်းမှာဒီလား။အဲ့ဒါမြင်းမျိုးပြီ။ဒါဆိုလို့ရှင်ကဒီတဲ့ပေါ်အိမ်မရှင်။ဘာမှမဒီတစ်ခါပြည်သူတွေကြီးရှုရမယ့်ရိုက်ကွင်းပုံရိပ်ကတော့ဒီနေ့ခေတ်မှာလူငယ်တွေကြားအချစ်ကိုလှည့်စားလို့အလွဲတွေဖြစ်ခဲ့ရတာနဲ့ပတ်သက်ပြီးပျော်ရွှင်ရီမောရအောင်ရိုက်ကူးထားတဲ့ရီးစားဖြန်နီးဆိုတဲ့ဗီဒီယိုဇာတ်ကားရဲ့ရိုက်ကွင်းပုံရိပ်တွေပဲဖြစ်ပါတယ်ဒီဇာတ်ကားကိုတော့ကန်တော်ကြီးဥယျာဉ်နဲ့ရန်ကင်းပေါ့ထော်မြို့နယ်ထဲမှာရိုက်ကူးနေတာပဲဖြစ်ပါတယ်ဒီစကားမှာတော့တူတာဟာရန်ရိုးသားပြီးအေးဆေးစွာနေတဲ့သူတစ်ယောက်ပါအခုချိန်ထိချစ်မရှာဘဲနေတဲ့လူပြိုကြီးတူလေးဖြစ်ပါတယ်သူချစ်နေတဲ့ထားသခင်ဆိုတဲ့ကောင်မလေးအပေါ်ဖွင့်မပြောရဲလို့မျိုးသိပ်ပြီးကြိတ်မိနေရတဲ့သူတစ်ယောက်လည်းဖြစ်ပါတယ်ဒီစကားထဲမှာကျွန်တော်ကရိုးရိုးအေးအေးလူပြိုကြီးပေါ့နော်မိန်းကလေးတစ်ယောက်ကိုကြိုက်ပြီးတော့အသေးခွဲသွားပြီးနောက်ပိုင်းမှာမိန်းမတွေကိုစိတ်နာပြီးတော့လောက်ဟိုပြန်ပြီးတော့လက်စားချေဖို့အသေးခွဲဖို့လိုက်ကြိုးစားတဲ့ဟာသဆဲဦးပါစိတ်ညစ်နေပါလေညီမလေးဒီမှာဘေးရင်ဆိုတာမှန်တာလည်းရှိတယ်မှားတာလည်းရှိတယ်ဘေးရင်ဟောလို့မှန်ကြစမ်းရည်ဆိုရှေပကြီးကအတော်ဖြစ်သူပြိုကြီးနဲ့နေထိုင်ရင်အတော်ပြိုကြီးရှိကယောက်ျားရဲ့အကြောင်းကိုအမြဲကြားနေရတဲ့သူတစ်ယောက်လည်းဖြစ်ပါတယ်ဟုတ်အိတ်ဆုံးလို့ရှိရင်ဘိုးလိုစားနဲ့ထိုးခါအားမှာအတော်ဖြစ်သူရဲ့ယောက်ျားကျန်းကျင်နေပြီကိုနေတိုင်းနားထောင်နေရပေမဲ့လေတကယ်တမ်းတော့ချစ်သူရီးစားမရှိသေးတဲ့သူတယောက်ပဲဖြစ်ပါတယ်။မာတော့ဟိုစကားနာမည်ကရီးစားဖြတ်နေပေါ့နော်အဲမင်းသားမင်းမော်ကွန်ပေါ့လေသူကဟိုကြီးစားတွေရမ်းများတယ်ပေါ့နော်ကြီးစားတွေရမ်းများပြီးတော့ဟိုပထမတော့သူကမဟုတ်မလဲနဲ့ပေါ့လေသူ့ကိုဖျက်သွားတာခံရတော့နောက်ပိုင်းကျသူကကလေးစားချေပြီးမင်းကလေးလိုလိုက်ပြီးကြီးစားတွေလိုက်ထားပေါ့ပြီးတော့ဖျက်ပလိုက်တာပေါ့နော်အဲ့လိုမျိုးလိုက်ပြီးတော့လှုပ်တဲ့တည်းမှာကိုကအစမ်းသက်ကံပြစ်ပြီးတော့ပါသွားတာပေါ့လေအဲပါသွားပြီးတော့ခါကျကိုကိုလှည့်ကြတော့ကိုကချက်ခံလိုက်ရတော့ကိုကျသူ့ကိုတကယ်ချစ်နေခါကျတော့ကိုကဟိုခံစားသွားတာပေါ့နော်ထာသခင်ကရန်ကုန်မှာကြောင်းတက်နေရင်ငယ်ငယ်ကတည်းကကွဲသွားတဲ့တငယ်ချင်းတူတာနဲ့ပြန်လည်တွေ့ဆုံပြီးချစ်သူကြီးစားတွေဖြစ်ခဲ့ပါတယ်။ဒါပေမဲ့ထာသခင်ရဲ့မိဘတွေတည်သားတဲ့အချိန်မှာတော့တူတာနဲ့ဆက်ဖြတ်ခဲ့ပြီးထာသခင်ကိုတခြားတစ်ယောက်နဲ့လက်ထပ်ပေးခဲ့ပါတယ်။ကလေးမှာဆိုရင်ပေါ့နော်ညီမနဲ့ကိုမင်းမော်ကွန်နဲ့ကဟိုအရင်တော့အကြောင်းလုံးမှာပေါ့နော်ဟိုဇလန်းရှိခဲ့လူမှာဒါပေမဲ့သူနဲ့ကိုနဲ့ပြတ်တော့ဟိုမတွေ့တော့ဘူးပေါ့နော်မတွေ့ပြီးနောက်ပိုင်းမှာပြန်တွေ့လာရတဲ့အခါမှာဇလန်းလေးပြန်ဖြစ်ပြီးတော့နော်ကိုမိဘသဘောမတူတော့သူနဲ့သဘောမတူတော့ပေါ့နော်ကိုကသူ့ကိုဖျက်လိုက်တယ်အဲအဲ့လိုမျိုးကာရိုက်တာလေးပေါ့နော်ရီစားဖျက်နီးဆိုတဲ့ဒီလိုမျိုးဆက်ကားလေးပါဟုတ်ဩတေးကြပြီတုံးနာဒီလိုစားတုံးနာမရှိဟုတ်တယ်မရှိအဲ့ဒီချိန်မှာပဲတူတာဟာမိန်းကလေးတွေကိုစိတ်နာသွားပြီးသူ့ရဲ့ရိုးသားတဲ့ပုံစံကိုပြုပြင်ပြောင်းလဲခဲ့ကမိန်းကလေးတွေကိုအသေးခွဲခဲ့ပါတယ်။အဲ့ဒီမှာပဲသူ့ကိုတကယ်ချစ်တဲ့မိန်းကလေးတစ်ယောက်နဲ့တွေ့ဆုံခဲ့တဲ့အချိန်မှာတော့ဘာရီဆက်ဖြစ်ကြမှာလဲ။တူတာတယောက်ချစ်စစ်ကိုတကယ်တွေ့မှာလားဆိုတာကိုတော့ပြိတက်တွေကဒီဇကားထွက်ရှိတဲ့အခါမှာကြည့်ရှုရမှာပါ။ဒီစကားမှာတော့တူတာအဖြစ်ကယ်ဒမီမင်းမော်ကွန်ရွှေပကြီးအဖြစ်ကယ်ဒမီခိုင်နှင်းကြီးထားသခင်အဖြစ်တန်တာမိုးသိန်းတို့ကအဓိကတရုတ်ဆောင်ထားကြတာဖြစ်ပြီးတခြားတရုတ်ဆောင်တွေလည်းပါဝင်အဖြစ်တရုတ်ဆောင်ထားပါတယ်လေးရဲ့ပုံစံကတော့ဟိုပါပေါ့ fancy ဟာတာပါပဲဒီဟိုလူငယ်ဟာတာမျိုးတော့မဟုတ်ဘူးပေါ့နော်ဒီကြာကြာလေးတယောက်ကနေပြီးတော့ကောင်းလေးတယောက်ကိုကြိုက်မိတယ်ကြိုက်မိတဲ့အချိန်မှာသူပြန်ပြီးတော့ပြန်ဖြတ်ချင်တယ်ပေါ့ပြန်ဖြတ်ချင်တဲ့ကတည်းကရီးစားဖြတ်ဖို့အတွက်ကိုအကြောင်းမျိုးမျိုးရှာပြီးတော့ရီးစားဖြတ်တယ်ဆိုတဲ့ပုံစံမျိုးပေါ့ရီးစားဖြတ်နေဆိုဟာတာကားလေးပါဟုတ်ကဲ့ကျွန်တော်ပူစားအောင်လုပ်ပြရအောင်မတော်နိုင်ပါဘူးဟုတ်ကဲ့အဲ့ဒါကြောင့်မလို့ရေရရာချေးရဲ့အနေနဲ့ရီးစားစာတွေလိုက်ပို့ပေးတာပါခဒီစကားကိုတော့အောင်တီရီဗီဒီယိုထုတ်လို့ရေးကထုတ်လို့ဖြန့်ချိပေးသွားမှာဖြစ်ပြီးစွမ်းပါရဲ့ဇလန်းကိုဒါရိုက်တာပြည်ဟင်းဒီဟာကရိုက်ကူးပုံဖော်နေတာပဲဖြစ်ပါတယ်ရှင်